်္ဂလာပါဗျာ Burmese Canadian YouTube page ကနေကြိုဆိုပါတယ်ဒီနေ့ကျွန်တော်ကနေဒါ PR ရှောက်မဲ့လူတွေအတွက်ကိုသတင်းကောင်းလေးတစ်ခုပေးခြင်းပါတယ်ကျွန်တော်တို့ရဲ့ဗီဒီယိုတွေကိုကြိုက်တယ်ဆိုလို့ရှိရင် like လုပ်ခဲ့ပေးပါကျွန်တော်တို့ရဲ့ YouTube page ကိုလည်း subscribe လုပ်ထားပေးပါအခုကျွန်တော်ပြောပြပေးမယ့်အကြောင်းအရာကတော့ဒါ general information တွေပဲဖြစ်ပါတယ်လူတိုင်းရှာလို့ရတဲ့အချက်အလက်တွေပဲဖြစ်ပါတယ်ဒီအကြောင်းအရာတွေကိုအသေးစိတ်သိချင်တယ်ဆိုလို့ရှိရင်ကနေဒါအစိုးရရဲ့ website ဖြစ်တဲ့ canada.ca မှာသွားပြီးတော့ကြည့်ရှုနိုင်ပါတယ်ကိုယ်တိုင်ကျွန်တော်က immigration နဲ့ပတ်သက်တဲ့အကြံဉာဏ်တွေကိုပေးတာမဟုတ်ပါဘူးကျွန်တော်ကလူတိုင်းရှာလို့ရတဲ့လူတိုင်းလက်လန်းပြီးတဲ့သတင်းအချက်အလက်တွေကိုပဲကျွန်တော်ကပြောပြပေးတာဖြစ်ပါတယ်ဒီထက်ပိုပြီးသိချင်တယ်ဆိုလို့ရှိရင်တော့ကိုယ်တိုင်ဒါလေ့လာပြီးတော့သွားပြီးတော့ကြည့်ရှုကြပါလို့ကျွန်တော်တိုက်တွန်းပါတယ်အဲ့ဒီသတင်းကောင်းနဲ့ပတ်သက်ပြီးတော့ပြန်ပြောရမယ်ဆိုလို့ရှိရင် FSW Federal Scale Worker ဆိုတဲ့အစီအစဉ်ကလာမယ့်ဇူလိုင်လမှာပြန်ပြီးတော့စတင်ပါတော့မယ်။အဲ့ဒီသတင်းကိုတော့ Immigration နဲ့ပတ်သက်တယ်ပါနော်။ဒါဝင်ကြီးမီဒီယာတွေကိုကနေဒါမှာရှိတဲ့မီဒီယာတွေပေါ့နော်။ April 22ရက်နေ့မှာပြောခဲ့တာဖြစ်ပါတယ်။ Express Entry ပေါ့နော်။ဒီ FSW Program ပြန်ပြီးတော့ပေါ့နော်စရမယ်ဆိုတော့ဒါဝန်တာကြာဖြစ်ပါတယ်။ဘာဖြစ်လို့ဆိုလို့ရှိရင်ဒီ Express Entry ဒီ FSW အစီအစဉ်ကိုပေါ့နော်2020ခုနှစ်ဒီဇင်ဘာလတွေကပေါ်လုပ်ခဲ့တာဖြစ်ပါတယ်အခုတို့ပြန်ဖွင့်တော့မယ်ဆိုတော့ဒါဝန်တာပြရဲဖြစ်ပါတယ်ကနေဒါနိုင်ငံဆိုလို့ရှိရင်အခုလာမဲ့2023 2024ခုနှစ်3နှစ်တာကာလမှာလူကြီး 1.3 million ကိုဒါ new permanent resident ပေါ့ကနေဒါမှာလက်ခံသွားမှာဖြစ်ပါတယ်ဒီ express entry အကြောင်းကိုပြောရမယ်ဆိုလို့ရှိရင်တော့ဒီ express entry ဆိုတာကတော့ဒါ umbrella term ဖြစ်ပါ umbrella အောက်မှာပါပေါ့နော်ကနေဒါ experience classစီစီဆိုတော့ဒီကနေဒါမှာကြောင်းလာတက်မယ်ပြီးရင်ကနေဒါမှာအလုပ်လာလုပ်တဲ့လူတွေရှောက်လို့ရတဲ့ကနေဒါအတွေ့အကြုံရှိတာပြီးသားလူတွေရှောက်လို့ရတဲ့စီစင်းစီစီဆိုတာရှိတယ်ပြီးရင် province တစ်ခုစီရတယ်ပေးတယ်ပေါ့နော်ဒါ province 10ခုရှိတယ်အဲ့မှာတစ်ခုစီကနေပြီးတော့ပေးတဲ့ဒီ PMP ဆိုတဲ့အစီအစဉ်ပေါ့နော် provincial nominee programs PMP ဆိုတဲ့အစီအစဉ်ကလည်းဒီ one of the umbrella term တစ်ခုပဲဖြစ်ပါတယ်နောက်တစ်ခုကတော့Federal Skill Worker Program ကျွန်တော်တို့လာခဲ့တယ်ပေါ့နော် Federal Skill Worker Program ဆိုတော့ FSW PE season ကလည်း one of the umbrella အောက်မှာလည်းဖြစ်ပါတယ် FSW ရဲ့ထူးခြားချက်ကတော့အခြားဟာတွေနဲ့မတူဘဲပေါ့နော်အဲဒီမှာကနေဒါမှာကနေဒါ job offer လည်းမလို့ဘူးကနေဒါမှာလည်းကျောင်းလာတက်ဆရာလည်းမလို့ဘူးပြီးလို့ရှိရင်အဲကနေဒါလည်းတစ်ခါမရောက်ဘူးလေလူတွေရနိုင်တဲ့ PR အစီအစဉ်ဒါ PR ကိုဘလို့ရှောက်မလဲဆိုရင်တော့ကိုယ့်ရဲ့ဒီပညာရေးချင်းသမတ်ချက်တွေပြီးလို့ရှိရင်ကိုယ့်ရဲ့အလုပ်အတွေ့အကြုံတွေနောက်တစ်ခုကအင်္ဂလိပ်စာ level သမတ်ထည့်ပေါ်မှာမူတည်ပြီးတော့ဒါကြာရလာတဲ့ကနေဒါ PR ရလာတဲ့အစီအစဉ်ပဲဖြစ်ပါတယ် FSW အစီအစဉ်နဲ့ကိုယ်တိုင်ရှောက်ပြီးကိုယ်တိုင်ရလာခဲ့တဲ့မြန်မာနားသွားလည်းရှိပါတယ်အဲ့ဒီထဲမှာကျွန်တော်တို့က one of the ပေါ့နော်ကျွန်တော်အမြဲတမ်းပြောသလိုပါပဲကျွန်တော်တို့ကကနေဒါကိုတစ်ခါမှမရောက်ဘူးကနေဒါမှာလည်းကြောင်းလာတော့လည်းမဟုတ်ဘူးအဲ့မဲ့ကနေဒါပြရအောင်နာနိုင်ငံကြီးပြန်ပြီးရခဲ့တာပေါ့နော်အဲ့ဒီအစီအစဉ်ပဲဖြစ်ပါလေအခုပြန်ပြီးစတော့လို့ဆိုတာဟုတ်ပြီကျွန်တော်တို့ဒီအစီအစဉ်နဲ့ပတ်သက်ပြီးတော့ဘာတွေဖြစ်လာမလဲဆိုတာခံမှန်းကြတာပေါ့ဒီအစီအစဉ်ကဘယ်လောက်ကြာမလဲအပလို့ရှိရင်ရမှတ်ဖြစ်တဲ့အမှတ်တွေကဘယ်လောက်ထိကွာချားနိုင်တယ်လဲလူဦးရေပေါ့နော်လူဦးရေ 1.5 million ကိုဒါခေါ်မှာဆိုတော့ 1.5 million လောက်ကိုခေါ်မှာဆိုတော့ဒီရမှတ်တွေရောကိုယ်တွက်လာလာရှိနိုင်မှာမလားဆိုတာကျွန်တော်ဆက်ပြီးပြောပြပါမယ်ဒီ FSW ပေါ့နော် FSW expiry ကဲနော် standard waiting time ပေါ့နော် standard waiting time ဆိုတာကတော့ဒါကြာတဲ့အချိန်ဘယ်လောက်ထိဖြစ်လာမလဲဆိုတာကိုကျွန်တော်ခန့်မှန်းရမယ်ဆိုလို့ရှိရင်တော့6လပေါ့နော်ဘာဖြစ်လို့ဆိုတော့ဒီအစိုးရကလည်းအစိုးရဝန်ကြီးကလည်း6လလို့တော့သူပြောပါတာပေါ့နော်အဲ့တော့ဒီကိုယ်ရစပြီးတော့ရွေးခန့်ရတဲ့အချိန်ကနေပြီးတော့နောက်ဆုံး PR ဖြစ်လာတဲ့အထိဆိုလို့ရှိရင်6လလောက်တော့ခန့်မှန်းထားလို့ရနိုင်ပါတယ်ဟုတ်ပြီနောက်တစ်ခုကတော့ရမှတ်တွေပေါ့နော်ရမှတ်တွေကိုဘယ်လိုမျိုးအဲ draw လုပ်လဲဆိုတာကိုပြန်ပြီးတော့ခံမှန်းကြမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒုံကတော့ဒါတလကို2ခါ draw လုပ်ပါတယ်တလကို2ခါနဲ့လူမျိုးဖြတ်ပြီးတော့အပေါ်ကိုခေါ်ရတာပေါ့နော်လူမျိုးခေါ်ရဆိုလို့ရှိရင်ဒီ CRS ကိုမြင်းနေလူကကရော့ကရော့လုပ်ပါတယ်အဲ့တော့ပထမဦးဆုံးအခုတို့အဲဖြတ်တဲ့အချိန်မှာတော့အမှတ်ကအရန်ကြီးမြင့်နေပါလိမ့်မယ်ဘာဖြစ်လို့ဆိုတော့လူတွေကဒီ2နှစ်ကျော်ကာလမှာ post လုပ်ထားတယ်ဆိုတော့ဒီ2နှစ်ကျော်ကာလမှာ post လုပ်ထားရဲဆိုတော့အဲလူတွေကအဖြစ်ဖြစ်နဲ့အများကြီးဖြစ်လာတယ်နော်။တကယ်လူတွေကလည်းစောင့်စားနေကြတာအများကြီးပဲ။ဒီကဘာလုံးကလည်းရှောက်တော့ဆိုတော့အဲ့ဒီလိုမျိုးဆိုတော့ဒါအမှတ်ကကျွန်တော်တို့
ချင်တာတော့အမှတ် 900 နဲ့အထက်မှာပဲဖြစ်မယ်ထင်ပါတယ်ပထမဆုံး3လလောက်မှာတော့အဲ့လိုမျိုးဖြစ်မယ်ထင်ပါတယ်။ 2022 April 17 ရက်နေ့ထိမှာတော့ Express Entry ရဲ့ပူးတဲ့မှာပေါ့နော်အဲရှိတဲ့လူတွေရဲ့အမှတ်စင်းကိုကျွန်တော်ထပ်ပြီးတော့လေ့လာကြည့်တဲ့အခါမှာတော့စုစုပေါင်းပေါ့နော်အမှတ် 451 ကနေပြီးတော့အမှတ် 900အထိက49555 450ကျားမှာရှိပါတယ်နောက်တစ်ခုကတော့အမှတ် 900တိတ်ကနေပြီးတော့6000ကျား6038ရှိပါတယ်အဲ့ဒီနောက်တစ်ခုကတော့600တိတ်ကနေပြီးတော့1200ပေါ့နော် 1200ကျားမှာလူဦးရေ140ရှိပါတယ်အမှတ် 600နဲ့အထက်မှာအမှတ် 900နဲ့အထက်မှာရှိတဲ့လူတွေကဘယ်လိုလူတွေလဲဆိုလို့ရှိရင်များသောအားဖြင့် FSW ထက်စာလို့ရှိရင်သူကပို့ပြီးတော့အမှတ်များတယ်။ဟောတော့ဒီမှာနေတဲ့ဟာတွေရှိတယ်အတွက်ကြောင့်မဟုတ်ဘူးเนาะ။အဲ့တော့အများသောအားဖြင့်ကတော့ဒီ CEC ပေါ့เนาะ။ CEC သမားတွေဖြစ်ပါတယ်။နောက်တစ်ခုကတော့ PMP သမားတွေလည်းဖြစ်ပါတယ်။PMP အများသောကလည်းဒါဆိုလို့ရှိရင်ဒီ job offer တွေရတာတယ်ဆိုလို့ရှိရင်အမှတ်တွေကနေ့မှာဖြစ်ပါတယ်။အဲ့ဒီတော့ကိုကခါမမြောက်ဘူးသူဆိုရဲပေါ့เนาะ။ level 10 ထဲမှာညီပါတယ်အဲ့တော့ကျွန်တော်ကတော့ပြောသလိုဒီတော့လုံးဝမရောက်ဘူးသေးတဲ့လူကအယောက်9000လောက်ရှောက်ထားတယ်ဆိုလို့ရှိရင်သူကဒီ950တင်းနဲ့900ကျော်ပဲပေါ့နော်အဲ900တင်းနဲ့900ကျော်9000လောက်ရှိတယ်ဆိုတော့အခုသူတို့ဘယ်လောက်နဲ့ gap လောက်ဘယ်လောက်နဲ့အမှတ်နဲ့ CRS နဲ့ချီပြီးလူခေါ်မယ်ဆိုလို့ရှိရင်တော့ဒီမှာရှောက်ထားတဲ့9000ဆိုတာတိတ်ကြပေါက်ကွာတော့ကိုယ့်ရဲ့ပြန်ရောက်လာမှာဖြစ်ပါတယ်ကြည့်လို့ကိုကဒီ ideas general အမှတ်ကောင်းအောင်ဖြည့်ထားကြီးပြီးလို့ရှိရင်educational credentials ဆိုတဲ့ကျွန်တော်ဝီဒီယိုလေးစလုပ်တာတို့လုပ်ထားတင်ပါတယ်နောက်ပြီးတော့ပြင်ဆင်ထားတင်လာတော့ဆာဗာဆန်နဲ့ဖြစ်ပါတယ်အဲ့ဒီအကြောင်းကိုလည်းကျွန်တော်ပြောသလိုကျွန်တော်တို့ဗီဒီယိုတွေစဆုံးလုပ်ထားတဲ့ playlist တစ်ခုလုံးရှိပါတယ်အဲ့ playlist ထဲမှာဘာတွေပါမလဲဆိုလို့ရှိရင်တော့express entry ဒါ profile point နေပြီးရင်ကျွန်တော်တို့ကဒါကဲတော့ ဒီပေါ့နော်အစဆုံးကိုးခုရှိပါတယ်ဒီ အဲ့ဒါကြောင့်မလို့ကျွန်တော်အေဂျင့်မလိုပဲနဲ့ရှောက်လို့ရတယ်ဆိုတော့ကျွန်တော်ပြောပြချင်းဖြစ်ပါတယ်နောက်ပြီးတော့ကနေဒါမှာရှိတဲ့တရားဝင်အေဂျင့်တွေကိုဘယ်လိုရှာမလဲဆိုတဲ့ဗီဒီယိုလည်းကျွန်တော်လုပ်ထားရှိပါတယ်အဲ့ဒီမှာတော့ကြည့်လို့ရပါတယ်တကယ်လို့ကိုကအေဂျင့်နဲ့လုပ်မယ်ဆိုရင်တော့မှာပဲကိုကဒီအဆင့်နေပေါ့နော်တဆင့်ကြီးနေကိုသိထားတယ်ဆိုလို့ရှိရင်ဘယ်အဆင့်ရောက်နေပြ
ဖြစ်တယ် cic.gc.ca တို့ canada.ca တို့မှာသွားပြီးတော့ဒါနေ့စဉ် update တွေကိုသွားကြည့်တာတော့အကောင်းဆုံးဖြစ်ပါတယ်အခုလိုနားထောင်ပေးတာကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ Burmese Canadian page က immigration lawyer immigration consultant လောက်ကန် agency မဟုတ်ပါဘူးကနေဒါနိုင်ငံမှာ immigration နဲ့ပတ်သက်ပြီးအဖို့ခါယူပြီးတော့အကြံဉာဏ်ပေးကြတယ်ဆိုလို့ရှိရင်ဆိုရစီမှာတရားဝင် register လုပ်ရပါတယ်အဲ့လိုမှမဟုတ်ရင်တရားဝင်ပါဘူးကျွန်တော်တို့ကတော့ဒါတကယ်ရင်းတွေကထိတ်ဝင်စိတ်ဝင်တစားနဲ့မေးမြန်းလာကြတဲ့အတွက် information တသက်ပေးခြင်းသာဖြစ်ပါတယ်ကျွန်တော်တို့ကဥပဒေနဲ့ပတ်သက်တဲ့အကြံဉာဏ်ပေးခြင်း immigration နဲ့ပတ်သက်တဲ့အကြံဉာဏ်ပေးခြင်းမရှိပါဘူးခင်ဗျာ